Photoshop software နဲ့အလုပ်လုပ်တော့မယ်ဆိုလို့ရှိရင်ပုံတစ်ပုံဒါမှမဟုတ်စာရွက်တစ်ရွက်ဖွင့်ထားဖို့လိုအပ်ပါတယ်။အခုအရင်ဦးဆုံးစာရွက်အသစ်ဖန်တီးတာကိုပြောပြမှာဖြစ်ပါတယ်။အခု Photoshop စီစဉ်သမားတွေကမကဒီမှာ essential လေးနဲ့သုံးပြတာဖြစ်ပါတယ်။အခါကြလို့ရှိရင်ဒီမှာ essential မဟုတ်ဘဲနဲ့တခြားဟာတွေယူထားမယ်ဆိုရင်ဒီဘေးနားမှာရှိနေတဲ့2 box မတူမှာဆိုလို့ပြောတာပါ။တခြား version သုံးနေတဲ့သူတွေအတွက်ကတော့ဒီမှာလာပြီးတော့ပြင်စရာမလိုပါဘူးเนาะ။အခုဒီမှာမတို့စာရွက်အသစ်တစ်ခုကိုစပြီးတော့ဖန်တီးတော့မယ်ဆိုရင်တော့ file menu ထဲမှာရှိနေတဲ့ new ဆိုတာလေးကိုနှိပ်ရမှာဖြစ်ပါတယ်။သူ့ရဲ့ shortcut အနေနဲ့သုံးမယ်ဆိုရင်တော့ control ရဲ့ N ရဲ့ကိုတွဲပြီးတော့နှိပ်ရမှာဖြစ်ပါတယ်။ keyboard ကနေ control ကိုဖိထားပြီးတော့ N ကိုနှိပ်ပါ။သို့မဟုတ် file menu ထဲမှာရှိနေတဲ့ new ကိုနှိပ်ပါ။အခုဒီမှာမြင်နေရတဲ့ name ကတော့မတို့ရဲ့စာရွက်ကိုနာမည်ပေးခိုင်းတာဖြစ်ပါတယ်။ပြီးရင်တော့သူက document type မှာအသုံးများတဲ့အမျိုးအစားတွေကိုပေးထားပါတယ်။ဒီမှာကတော့ US paper တွေကိုသုံးပါလားသို့မဟုတ် international paper တွေမှာ international paper မှာအသုံးများတဲ့ paper တွေကိုယူပြီးတော့အလွယ်တကူယူသုံးပါလားဒါမှမဟုတ်ဓာတ်ပုံနဲ့ပတ်သက်ပြီးတော့အသုံးများတဲ့ file တွေကိုသူပေးထားတဲ့အထက်ကနေပြီးတော့အလွယ်တကူယူသုံးပါလားပြီးရင် film and video မိမိလိုချင်တဲ့ဟာကိုရွေးချယ်ပြီးတော့သုံးလို့ရပါတယ်အခုဒီမှာဓာတ်ပုံနဲ့ပတ်သက်ပြီးတော့သုံးကျင်တယ်ဆိုရင်တော့ပိုတိုကိုရွေးလိုက်ပါမယ်သူ့ရဲ့ပိုတိုမှာထပ်ပြီးတော့အသုံးများတဲ့ site တွေကိုဒီမှာ site ဆိုတဲ့နေရာလေးမှာတစ်ခါထပ်ပြီးတော့ပေးထားပါတယ်ဘေးနားက score bar လေးကိုတစ်ချက်နှိပ်ပြီးတော့ရွေးမယ်ဆိုလို့ရှိရင်ဒါကအသုံးများထားတဲ့ site တွေကိုပြထားတာဖြစ်ပါတယ်ဒါပေမဲ့အမတို့အပြင်မှာအခုလက်ရှိသုံးနေတဲ့ site တွေကဒီချက်မကအများကြီးရှိပါသေးတယ်ဒါကြောင့်မလို့အမတို့ကကိုယ့်ဟာကိုယ်မိမိလိုချင်တဲ့ site ကိုရိုက်ထည့်မယ်ဆိုလို့ရှိရင်တော့ဒီလိုမျိုး width နဲ့ height နဲ့မှာရိုက်ထည့်ရမှာဖြစ်ပါတယ်အခုဒီမှာအမလိုချင်တဲ့ site က10ဆိုပါတော့10 cm site လိုချင်တယ်ဆိုလို့ရှိရင်အကျယ်မှာ10လိုချင်တယ်ဆိုရင် width မှာ10ကိုရိုက်ထည့်ရမှာဖြစ်ပါတယ်ဒီမှာမရိုက်ထည့်တတ်ဘူးဆိုလို့ရှိရင်တော့ iMon တရံလေးလှုပ်တုပ်လေးပေါ်လာပြီဆိုလို့ရှိရင်ဒီအနောက်မှာကာဆယ်ချလိုက်ပါကလစ်တစ်ချက်နှိပ်လိုက်ပါပြီးလို့ရှိရင် click ကိုနှိပ်ပြီးတော့ mouse ကိုဖိဆွဲလိုက်ပါဒီလိုအပြာတန်းလေးဝင်လာပြီဆိုလို့ရှိရင်တော့အမတို့လိုချင်တဲ့ site ကိုရိုက်ထည့်လို့ရပါပြီheight မှာ12လိုချင်တဲ့အတွက်ကြောင့်မလို့ height 2ရဲ့နောက်မှာ iMon တရံလေးပေါ်လာပြီဆိုရင် click တစ်ချက်နှိပ်ပြီးတော့အရှိတ်ဘက်ကို mouse နဲ့ဖိဆွဲလိုက်ပါပြီးတဲ့အခါမှာမိမိလိုချင်တဲ့ site ကိုရိုက်ထည့်ပါဒီမှာထပ်ပြီးတော့ပြောချင်တာကတော့မတို့ဒီမှာ pixel နဲ့ယူချင်တာလားဒီဓာတ်ပုံကို inch နဲ့လိုချင်တာလားဒါမှမဟုတ်ကျင် centimeter နဲ့လိုချင်တာလားမိမိလိုချင်တဲ့ဟာကိုရွေးချယ်ရမှာဖြစ်ပါတယ်ဒါပေမဲ့မတို့မြန်မာနိုင်ငံမှာအသုံးများတာကတော့ inch ကိုပဲထားပြီးတော့အသုံးများတာများပါတယ်ဒါကြောင့်မလို့ဒီ width မှာ inch height မှာ inch လို့ရွေးပေးရမှာဖြစ်ပါတယ်တချို့နိုင်ငံခြား passport site တွေပါတယ်မှာတချို့ site တွေမှာဆိုလို့ရှိရင် centimeter တို့တခြား millimeter site တွေနဲ့တောင်းတာတွေရှိပါတယ်ဒါမျိုးဆိုလို့ရှိရင်တော့ဒီမှာလာပြီးတော့ဒီ centimeter တို့ millimeter တို့မိမိလိုချင်တဲ့ site တွေကိုလာပြီးတော့ရွေးချယ်ရမှာဖြစ်ပါတယ်ဒီမှာကတော့မတို့လက်မအနေနဲ့ inch ပဲသုံးတာဖြစ်ပါတယ်နောက်တစ်ခုကတော့ resolution မှာမတို့ကဘယ်လောက်ထားပြီးသုံးမလဲဆိုတာကိုရွေးချယ်ရမှာဖြစ်ပါတယ်ဒီမှာကတော့ဓာတ်ပုံဆိုလို့ရှိရင် resolution ကို300ရွေးချယ်ပြီးတော့ပနိုင်ဆိုလို့ရှိရင်ပနိုင်ကစိုက်အရင်ကြီးတဲ့အတွက်ကြောင့်မလို့ resolution ကို100သို့မဟုတ်80ဆိုပြီးတော့မတို့ကထားပြီးတော့သုံးပါတယ်ဒီမှာကတော့ဓာတ်ပုံဖြစ်တဲ့အတွက်ကြောင့်မလို့ resolution ကိုမှ300ထားပြီးသုံးပါမယ်ဒီ resolution ကိုလည်းမတို့က pixel inch နဲ့ပဲတိုင်းတာပါမယ် pixel centimeter ဆိုလို့ရှိရင်မတို့ရဲ့ဒီ pixel တုံးတွေကပါဝင်မှုပိုများပြီးတော့အလုံးလုံးတဲ့အခါမှာအရင်လေးပါတယ်ဒါကြောင့်မလို့ pixel inch ကိုပဲရွေးမှာဖြစ်ပါတယ်ဒီမှာတော့ကာလာမှုမှာဘာကာလာမျိုးစားကိုရွေးမှာလဲဆိုတာကိုတစ်ခါဒီမှာထပ်ပြီးတော့ရွေးလို့ရပါတယ်ဒီ bitmap ကာလာရဲ့ grayscale ကာလာရဲ့ lab ကာလာရဲ့အကြောင်းကိုအစာအုပ်ထဲမှာအသေးစိတ်ရေးပေးထားပါတယ် RGB ကာလာနဲ့ CMYK ကာလာစနစ်ကိုတော့အရှိကကာလာ theory သင်ခန်းစာမှာရှင်းပြပေးထားပါတယ်ဒီမှာအမတို့ကဓာတ်ပုံလုံးမှာဖြစ်တဲ့အတွက်ကြောင့်မလို့ကာလာစနစ်တွေကကောင်းမွန်မှုလိုပါတယ်ဒါကြောင့်မလို့ RGB ကာလာစနစ်ရဲ့ CMYK ကာလာစနစ်ကိုပဲအဓိကထားပြီးသုံးပါမယ်ဓာတ်ပုံဆိုရင်တော့အလွယ်တကူပြောရမယ်ဆိုရင်ဓာတ်ပုံဆိုရင် RGB ကာလာသုံးပြီးတော့ပနိုင်ဆိုရင်တော့ CMYK ကာလာသုံးမှာဖြစ်ပါတယ်သူ့မှာလည်း channel တွေကဒီမှာအများကြီးပေးထားပါတယ်ဒီ channel တွေကနေပြီးတော့မက HP channel တွေပဲသုံးပါတယ်ဒီ16 bit channel တို့32 bit channel တို့သုံးမယ်ဆိုလို့ရှိရင်နောက်ပိုင်းအမတို့ image တွေက adjustment file နဲ့ကာလာစနစ်တွေကိုချိန်မယ်ဆိုလို့ရှိရင်ဒီ16 bit တို့32 bit တို့တွေက error ပြတတ်ပါတယ်တချို့ဟာတွေဆိုလို့ရှိရင်အလုံးမလုံးပါဘူးဒါကြောင့်မို့အားလုံးလုံးတဲ့8 bit channel နဲ့သုံးမှာဖြစ်ပါတယ်နောက်တစ်ခုကတော့အခုစာရေးအသစ်တစ်ခုကိုဖန်တီးတဲ့အခါမှာနောက်ခံကာလာကိုအဖြူရောင်နဲ့ယူချင်တာလားသို့မဟုတ် background ကာလာနဲ့ယူချင်တာလားသူ့ကိုတော့ background ကာလာလို့ခေါ်ရတဲ့ကြောင့်မလို့မတို့က background ကာလာယူမယ်ဆိုရင်ဒီအောက်မှာယူထားတဲ့အရာလေးဝင်သွားမှာဖြစ်ပါတယ်
နောက်တစ်ခုကတော့ transparent ကတော့ဘာလဲဆိုလို့ရှိရင်ဖောက်ထွင်းမြင်နေရတဲ့သင်္ကေတအနေထားနဲ့ယူတာပါတကယ်လို့ဒီ၃မျိုးလုံးနဲ့မယူဘူးမိမိစိတ်ကြိုက်အယောင်တွေဖန်တီးပြီးတော့လိုချင်တယ်ဆိုရင်တော့အားသားကိုနှိပ်ပါဒီထဲကနေပြီးတော့မိမိလိုချင်တဲ့အယောင်လေးကိုရွေးပါပြီးရင် okay ပေးပါပြီးတဲ့အခါမှာ okay ပေးပါဒါဆိုရင် Mario site ကဒီမှာ30ဒီမှာ14ဆိုပြီးတော့မြင်ရမှာဖြစ်ပါတယ်တကယ်လို့ဒီ ruler bar လေးမပေါ်ဘူးဆိုရင်တော့ window ထဲမှာ sorry view ထဲမှာရှိနေတဲ့ ruler ဆိုတဲ့နေရာလေးမှာအမှတ်ထည့်ပါ keyboard ကနေပြီးတော့ control R ကိုနှိပ်မယ်ဆိုရင်လည်းရပါတယ်ဒီမှာအမှတ်ပြုတ်နေမယ်ဆိုရင်တော့ဒီ bar လေးကိုမြင်ရမှာမဟုတ်ပါဘူးဒီအတွက်ကြောင့်မလို့မတို့ကစာရွက်အသစ်ယူမယ်ဆိုရင် file ထဲမှာရှိနေတဲ့ new keyboard ကနေသွားမယ်ဆိုရင် control N document တိုက်ကနေပြီးတော့အလိုလျောက်ပေးထားတဲ့ပုံတွေကိုအလွယ်တကူယူသုံးချင်တယ်ဆိုရင်တော့ဒီမှာလာပြီးတော့ရွေးချယ်ရမှာဖြစ်ပါတယ်ဒါဆိုရင် A4 လိုချင်တယ်ဆိုရင်မတို့ဒီမှာ A4 ယူမှာဖြစ်ပါတယ်ဒါပေမဲ့ width ကိုတော့ဒီမှာ insert လို့ပြန်ပြောင်းပြီးတော့ယူရမှာဖြစ်ပါတယ် background မှာအဖြူအောင်ပဲလိုချင်တယ်ဆိုရင်တော့ white ကိုရွေးချယ်ပြီးတော့ okay ပေးရမှာဖြစ်ပါတယ်ဒီမှာပြောချင်တာကတော့မတို့အရင်ဘာရှိနေတော့ဆိုရင်အသစ်တစ်ခုယူလိုက်မယ်ဆိုလို့ရှိရင်တစ်ဖိုင်ချင်းစီအနေနဲ့ list ပြပါတယ်CF file လောက်ကနေစပြီးတော့ဒီလိုမျိုးဒီဘားမှာပဲသူကကတ်ပြီးတော့ပြနေတာဖြစ်ပါတယ်တကယ်လို့အပြင်မှာတစ်ခုချင်းစီ file ကိုဆွဲထုတ်ပြီးတည်တင်နေဆိုလို့ရှိရင်ဒီပေါ်လေးကနေ mouse နဲ့ဖိဆွဲပြီးတော့အပြင်ကိုဆွဲထုတ်ကြည့်လို့ရပါတယ်ဒီနားလေးကနေ mouse နဲ့ဆွဲထုတ်ပြီးတော့အပြင်ကိုမတို့ view ပုံစံကိုပြောင်းလဲပြီးတော့ကြည့်လို့ရပါတယ်တကယ်လို့မြင်ကွင်းကိုရှင်းကျင်နေဆိုရင်တော့ဒီနားလေးမှာပြန်ပြီးတော့ဖိပြီးတော့တင်လိုက်လို့ပြန်ရပါတယ်ပိတ်ချင်တယ်ဆိုရင်တော့ဒါလေးကိုတစ်ချက်နှိပ်ပြီးတော့ပိတ်ရမှာဖြစ်ပါတယ်အဲ့တော့ file ထဲမှာရှိနေတဲ့ new နဲ့စာရွက်အသစ်တစ်ခုယူလိုက်မယ်တကယ်လို့ဗနိုင်းဆိုင်လိုချင်တယ်ဆိုတော့ဗနိုင်းမှာမတို့တပေခွဲ2ပေလိုချင်တယ်ဆိုရင်တပေခွဲကိုစနစ်နဲ့မြောက်မယ်ဆိုလို့ရှိရင်18လက်မှဖြစ်ပါမယ်ပြီးရင်တပေခွဲ2ပေဖြစ်တဲ့အတွက်ကြောင့်မလို့2ပေကိုလက်မပြောင်းအောင်မှာဖြစ်တဲ့အတွက်ကြောင့်မလို့စနစ်နဲ့မြောက်မယ်ဆိုလို့ရှိရင်24ဖြစ်ပါမယ်အဲ့တော့ session 24 insert ယူလိုက်ပါမယ်ပြီးတဲ့ခါမှာ resolution ကိုတော့benign ဖြစ်တဲ့အတွက်ကြောင့်မလို့မတို့ resolution ကိုဘယ်လောက်ပဲယူမလဲဆိုလို့ရှိရင်100ပဲယူမှာဖြစ်ပါတယ် color mode မှာတော့ benign ဖြစ်တဲ့အတွက်ကြောင့်မလို့ဘာကိုရွေးမလဲ CMYK color ကိုပဲရွေးမှာဖြစ်ပါတယ်ပြီးရင်တော့ဒီမှာလာပြီးတော့ okay နှိပ်လိုက်ပါမယ်ဒါဆိုရင် Mario site ကဒီမှာ18ရှိမယ်ဒီရောက်မှာ24ရှိမယ် resolution sorry ဒီ color theory color စနစ်နဲ့ကြည့်မယ်ဆိုလို့ရှိရင်တော့ဒီမှာ CMYK color ကိုမြင်ရမှာဖြစ်ပါတယ် resolution ကို100နဲ့ပဲယူထားတာဖြစ်ပါတယ်ဒါဆိုလို့ရှိရင် file ထဲမှာရှိနေတဲ့ new နဲ့စာရွက်အသစ်ဖွင့်တတ်မယ်နော်အခုဒီမှာမတို့ဖွင့်ထားတဲ့ဒီစာရွက်လေးကိုစာရွက်ဖွင့်ပြီးတော့မှအရာပြန်ပြောင်းချင်တယ်ဆိုရင်အမတို့က foreground color နဲ့ background color နဲ့မှဖြည့်လို့ရပါတယ်ဒီမှာ foreground နဲ့ background color ကိုအနည်းငယ်ရှင်းပြချင်ပါတယ်ဒီပေါ်မှာရှိနေတဲ့ color လေးကို foreground color လို့ခေါ်ပြီးတော့ဒီအောက်မှာရှိနေတဲ့ background sorry ဒီ color ကိုတော့ background color လို့ခေါ်ပါတယ်သူတို့နှစ်ခုကိုမတို့ဒီမှာရှိနေတဲ့မြားကောက်လေးနဲ့အရာကိုချိန်လို့ရပါတယ် keyboard ကနေချိန်နေတယ်ဆိုရင်တော့ H ဆိုတဲ့သင်္ကေတလေးနဲ့ချိန်လို့ရပါတယ်ဒီပေါ်မှာရှိနေတဲ့ကာလာကိုမတို့အနက်ရောင်လိုချင်တယ်ဒီရောက်မှာရှိနေတဲ့ကာလာကိုအဖြူရောင်လိုချင်တယ်ဆိုရင်တော့ဒီနားလေးမှာလာပြီးတော့နှိပ်လိုက်လို့ရပါတယ်သူ့ကိုတစ်ချက်နှိပ်လိုက်မယ်ဆိုလို့ရှိရင်အပေါ်ရောင်မှာအနက်ရောင်အောက်မှာရှိနေတာကအဖြူရောင်ဖြစ်သွားပါမယ်သူ့ကိုချိန်မယ်ဆိုရင်တော့ဒီအကောင့်လေးကိုလာပြီးတော့ချိန်လို့ရပါတယ် foreground မှာတခြားကာလာလိုချင်တယ်ဆိုရင် foreground ကာလာပေါ်မှာတစ်ချက်နှိပ်လိုက်ပါပြီးရင်ဒီမှာမိမိလိုချင်တဲ့ကာလာလေးတွေကိုလာပြီးတော့ရွေးချယ်လိုက်ပါ background မှာတခြားကာလာလိုချင်တယ်ဆိုရင်တော့ background ကိုတစ်ချက်နှိပ်ပါဒီမှာမိမိလိုချင်တဲ့ color ကိုလာပြီးတော့ရွေးချယ်ပေးပါကြိုက်ပြီဆိုရင်တော့ okay ပေးပါသူတို့နှစ်ခုရဲ့အရာကိုချိန်မယ်ဆိုရင် keyboard ကနေ H ကိုနှိပ်ပါမယ်ဒီအပေါ်မှာရှိနေတဲ့ foreground color လေးကိုဒီစာရွက်ထဲကိုဖြည့်ချင်တယ်ဆိုရင်တော့ keyboard မှာရှိနေတဲ့ aura ကိုအရင်ဆုံးဖိထားပါပြီးရင်တော့ backspace ဆိုတာလေးကိုတစ်ချက်နှိပ်လိုက်ပါတကယ်လို့ background color လေးကိုဖြည့်ချင်တယ်ဆိုရင် control ကိုဖိထားပါပြီးရင် backspace ကိုနှိပ်လိုက်ပါဒါဆိုလို့ရှိရင်အောက်အရာဖြည့်မှာဖြစ်ပါတယ်ဒါကြောင့်မလို့မတို့ကအပေါ်အရာလိုချင်တယ်ဆိုရင် aura backspace အောက်အရာဖြည့်ချင်တယ်ဆိုရင် control backspace တို့နဲ့ဖြည့်ရမှာဖြစ်ပါတယ်အပေါ်ရောင်ကိုအမဲရောင်အောက်ရောင်ကိုအဖြူရောင်လိုချင်တယ်ဆိုရင်ဒီသင်္ကေတလေးကိုလာပြီးနှိပ်လို့ရတယ်လို့ keyboard ကနေ D ဆိုတဲ့သင်္ကေတလေးကိုလည်းနှိပ်လို့ရပါတယ်အပေါ်ရောင်ဖြစ်မယ်ဆိုရင် aura backspace အောက်ရောင်ဖြစ်မယ်ဆိုရင် control backspace တို့နဲ့သုံးလို့ရမှာဖြစ်ပါတယ်